ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်
ဆိုတော့အောင်ထက်ဟာမကြသေးခင်ကဖြိုးပြေးတုံနဲ့ပေါင်းပြီးကျဲဆိုးတဲ့ဒီရဲ့ဘန်ဖက်ရှိထားသူဖြစ်ပါတယ်သူတို့နှစ်ယောက်လုံးရဲ့ပရိသတ်တွေကလည်းဒီခွေကိုသဘောကျနှစ်ချိုက်ကြပါတယ်ဒီလိုနှစ်ယောက်ပေါင်းပြီးဒီတော့မှတ်တိုင်တစ်ခုလည်းကျွန်တော်တို့ကဒီစိုက်ချင်လို့လည်းပါတယ်ပြီးတော့ကျွန်တော်တို့ဘဝအမတ်တရားနေနေလည်းကျွန်တော်တို့ဒီအခွေလေးကိုလောက်တာလည်းပါတာပေါ့နော်ပြီးတော့
ကျွန်တော်တို့ကနိနိုင်ရတာမျိုးရှိရပါဘူး။ဒါဟုတ်ခုပြောနေအလုပ်တွဲလုပ်ရတာတော့ကောင်းပါလေ။သူကအေးစီစီပဲလူကြီးတယောက်လိုပဲအဲစကားပြောလဲအေးစီပဲပြောတယ်။အဲအလုပ်လုပ်လဲသူကအေးစီစီသူကလုပ်တယ်။ကျွန်တော်ကတော့မြန်မြန်ဆန်ဆန်ပဲအုံးအုံးဆိုပြီးတော့လုပ်တာဟုတ်ဆိုတော့အဲခုပြောကဒါသူတချင်းဆိုရတယ်သူကနူးညံ့လေးနဲ့သူကချင်းကောင်းကောင်းဆိုတဲ့တယ်ဆိုတယ်လူတယောက်ဖြစ်ကြတယ်။လုပ်